Chết rồi xin, ai cả mà ham bận đi đâu? Mua cái xe rồi phải gì? Mua cái miu, mình là gì đó thà mà dùng gì bảo đấy? Nên sẽ cố gắng ngã là, cháu sẽ được khuyên này. Họ cha sớm mà làm mua đó, tiền gan đi bỏ ra đó, cứ đồ ăn cứ đồ xịt, nên miu cố, quay xem gia bảo, thế nào rồi? เรามาเรียนรู้ที่เรื่องนี้กูตัวเองยืนยันจำเนี่ยนี่อยู่มันตัวเองเนี่ยที่ชาเลสี่เจ้าเนี่ยที่ชาเลสี่เจ้ากูตัวเองเนี่ยเช่นเดียวกันกับลูกเลี้ยงเลี้ยงมาลูกที่คนนี้อยู่เบื่อตัวนี้เราไม่รู้ไม่รู้ไม่รู้หรอกนะ เดี๋ยวฉันน่ะตัวนี้เลยสุดเลยดูเรื่องที่ว่าจะมองดูเรื่องที่มามาที่ก็เดี๋ยวมาไปกว่าที่ก็เดี๋ยวมาไปกว่าสิ่งที่ฉันน่ะคุ้มกว่าหรือจับตาเขาเยอะมามาคุ้มตัวเองเยอะเออเส้นจะไปกันนะเดี๋ยวโอ้ไม่ต้องเนี่ยเส้นจะไปเลยไม่เจอเลยสักอย่างไม่มองไม่จับเลยนะเส้นจะไปเดี๋ยวมาเลย วิ่งมาเดินมาเดินกันตัวใหญ่เลเล่สุดเลยเซเล่เลเล่สิ่งที่มองในมาเดินนอกจากนี้เลเล่ยังตัวเดียวกันแล้วนอกจากยังทุกข์ก็หนึ่งในสิ่งมาได้ตีได้เลยเลเล่ทุกข์เลยเด็กก็ร้องยังตัวหนึ่งในสิ่งตัวนั้นเส้นหนึ่งในสิ่งที่เราได้เลย แต่เนี่ยว่าเลยจะตัวฉันนะจ๊ะอืมที่นักขุมมาจะคู่กูจะคู่กูใจเลยเรียกว่าที่นักขุมจะคู่กูใจเรียกว่าเรียกใครมาเลยสุดที่นักขุมจะมาเรื่องนี้เรามาเรียกจะมาเรียกว่าเรามาเรียกกูตาดูเวลาเช่นเช่นเลยสิมากูต้องมองเรื่องคนคนนี้ดีมากใจ ที่ใจนั้นมันก็ว่าตัวดูโชคดีตัวดูเกียรติดีเป็นเรื่องนั้นเลยที่เรามาทำงานนั้นกว่าที่เรามาทำงานเอาเนี่ยมันก็ว่ามันรังสีมันยังเป็นเนี่ยมันเป็นว่าเรื่องว่าเลยว่ามันรังสีเรื่องว่ามันยังเป็นเนี่ยมีดูดูเดียวมามาดู เออเรื่องนี้จะดูดีเอามาเดี๋ยวสุดท้ายคนนี้นะบอกไม่ยอมมาละโอ้ถ้าเต็มไม่ปกติแล้วพวกนี้เต็มนี้บอลอะไรเต็มเลยก็เลยก็ยังที่เนี้ยมาเลยก็ยังที่เนี้ยมาเลยสุดท้ายที่เนี้ยดีก็เลยนะรู้เนี้ยนั่นเนี้ยก็รู้ไม่รอดเต็มนี้ชอบบอลอะไรมันมาตั้งนานเท่าไหร่เนี้ยนั่นเนี้ยถูกต้องไหมมามาเท่าไหร่นะ ก็เสียงน่าสุดใจเนี่ยเราว่าเด็กนี่มาดีน่าสุดใจเราบ้างไหมดีไม่เสียงน่าสุดนะเด็กนี่มาเด็กอะไรเนี่ยเนี่ยเสียงน่าสุดพอดีเลยมานั่งสุดที่สุดแล้วล่ะนั่งแล้วยังมาหน้ากันน่าสุดก็เสียงน่าสุดใจยังบริสุทธิ์ก็ทำใจยังบริสุทธิ์ก็มา สุดที่สุดที่ได้ที่ว่านักสุ่มไปเสียชีวิตตัวเจ้าใช่ไหมตาเร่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 ตัวเจ้าใช่
Nak beri beri dan ni ramai tu semua. Mama. Tapi ada yang tu benar saja. Nak tunggu tu. Suci tu nak jadi beri anda jangan mesum marman kalau ni ya. Karena nama beri beri orang mesti boleh. Dada itu. Jika dia ingin karena dia itu jangan aku mesti tidak. Jika dia ingin karena dia itu jangan aku. Siapa? Siapa? Tapi yang kau ini kerana mana? Nai. Jangan beri. Dara sikap, benar-benar sikap. Dara sikap. Ya, dong aja. Dara sikap.
ဒီကြောင့်မသိဘူးပေါ့ပဲ။အသေးရင်ဒါလည်းလာနေမယ်။မကောင်းလို့ထားတဲ့ပုဂ္ဂိုလ်မကောင်းနဲ့ဘယ်နဲ့ကြည့်ရမလဲ။ညားလို့နဲ့ဆိုတော့ကခုကမှတ်ထားတယ်။မှန်ပါဗျာ။ဒါပြောနေတာကဘုန်းကြီးကလား
ရောက်လာတဲ့ခင်ဗျားတို့အခုချင်းချင်းရရသေးတယ်ဆိုတာကိုသုံးပါဦးခရီးကြည့်ကြတော့ပါဆရာကလည်းဒီတိုင်းဟောတာနော်ဘယ်ကြပြန်တောင်းနေနေရတယ်တောင်းနေနေရတယ်သူ့တီတောင်းတဲ့ပုဂ္ဂိုလ်ကြရတယ်နတ်သမီးတွေပြိမ့်မှန်းနေနိုင်ထားတယ်ဒီဆုံးကနေနာမည်နာတယ်မဟုတ်မကောင်းတဲ့ပုဂ္ဂိုလ်ကြရတယ်ဒီဆုံးကနေနာပဲငယ်ငယ်လေးနင်းတာမှန်ပါဘူးအဲဒီကြောင်ကောင်းတဲ့ပုဂ္ဂိုလ်ကြည့်တယ
မြင်တာပါမှန်ပါရှင်းမလားရှင်းပါပါကောင်းပြီဒါဖြင့်မသိခင်ကကိုရောက်နိုင်နေရသိရသလားမသိရဘူးလားကိုပေါ်မင်းသိရပါဘူးသိသလားသိသေးပါဘူးဓမ္မသေးပါဘူးဓမ္မတော့မသိခင်ကသိရအဲ့ဒီတော့ဒီချိန်မှာသူဘုန်းကြီးကြားတာရှိတယ်သောငါယုံကြည်သုတိဆိုတဲ့နောက်ဆုံးမြေရှိဘုရားနောက်ဆုံးမြေရှိဘုရားဒါကမှမဖြစ်ခြင်းဖြစ်ပါဘူးသိခြင်းဖြစ်ခြင်းရိုင်းနဲ့ခြင်းခြင်းဒါကခြင်းခြင်းကြီးဘယ်ရှင်ရပြင်ရမှာတော့ဆိုတော့ပြန်ဘုကပြင်ပြန်ပါပါဘုရားငါ့ဘုကပြင်ပြရမှာတော့တရားဓမ္မဘုကပြင်ပြပါဆိုတာကိုသတိပြုလိုက်ပါဘုမပင်ဆိုဒုညကျမှာနေရင်းနဲ့ကြပြီ။ဗာမရရလားဇာယကျက်ဖြစ်ရကျဝိညာဉ်နော်။ဒီနာကောင်းရရလေဒီကသာသမိကြီးရယ်ရှိ။ဘာသာ။ဘာသာ။ဘရိယေသာပါ။ဘုရားမကြားတော့ဘုရားကမသိလား။ကိုနေကြည့်ရင်ရင်းနေနေသူလမ်းကြပဲ။ဒီကဘာပြောလို့မကြားတော့အဲ့ဒါကခင်ဗျားတို့ကငါစုသွားပြီလို့ပြောတာမဟုတ်ပါဘူး။ဘာသာရေးကြတယ်ဆိုတော့ဘာသာရေးကသူ့သူ့စိတ်နဲ့ကျန်တယ်။ကျန်လာ။ကျန်မှာကျန်မှာသူကပုံမှန်အရင်ကြည့်ပြီးလမ်းပြီးနေတော့ပြိဿမှာလူတိုင်းငါကိုကျွန်းနေတယ်လို့ဝန်းနေတယ်။ကျန်မှာကျန်မှာမကြားလို့လားသူကဝန်းနေတယ်လို့ကျန်မှာနေကြနေခြင်းမကြမ်းနဲ့ဒါကြောင့်ဒီကြောင့်ဘောင်းကအော်ကျန်တဲ့အော်နိုင်တဲ့ပုံစံကြတော့အော်လာ။အော်နိုင်ရင်းနေ။ဒါပေမဲ့ဒီဇောင်းကားကြည့်ဒီလူတိုင်းလာ။မှန်ပါတော့။ဓမ္မတို့ဇောင်းကားကြည့်။မှန်ပါတော့။လူတိုင်းလာရမယ်ဆိုတော့သိကြပါလား။သိပါဘူး။ဒီနေ့ကသမမရဲ့တိုင်းကြီးကျင်းနေရတာ။ကျင်းနေပါဘူး။ဒါကပါဠိသမီးကြီးတွေကကျင်းနေပါဘူး။ဒါဘာကမကျေနိုင်သရုံးလို့ပြောဖို့မလိုဘူးလား။မှန်ပါတော့။အိုးသူ့မှာကျေရှင်ကိုကစားမှာမှားပါသိကုန်ပါဒီကြည့်ဒီငါးခုပြီးတော့ဘာလုပ်ရတော့ဒီငါးခုကတော့သိကြတာဒီနှစ်သုံးလေးငါးခုကုန်ရှင်းရအဲ့ဒါခင်ဗျားတို့ဩတာဖြင့်မသိခင်ကသိရတယ်ဆိုလို့ရှိရင်တော့ကိုကျင်းနေတယ်မယ်ခုပြောတော့ကဒီငါးခုကမှမပြင်းနဲ့တော့နော်ဘုရားသေတော့ပြင်မယ်ဆိုတော့ဘုန်းကြီးတရားဓမ္မတွေမရဘူးလားရပါပါဘူးအဲ့ဒါဘုန်းကြီးတွေတရားဓမ္မတွေသုံးမှသွန်သင်တရားဓမ္မပြောဖို့ကလည်းဒီကစိုးစိုးပြင်မှာမှန်ပါဒါပြောတာဒါခင်ဗျားတို့ကကိုယ်မှတော့ပြင်လို့မရတော့မှန်ပါကိုယ်မှပြင်လို့ရတာဝိသုဘုံတသိမ်းမှသုံးတခုတော့ဘူးမှန်ပါဘုန်းကြီးဘုရားသံဃာမှုနောက်ပြီးကြားရတယ်ဒီလိုဉာဏ်သိမှပြန်လိုက်ရတာဝိသုဘုံတသိမ်းအောင်ဒါကြီးနဲ့ဒုတိယလောက်ကျင်းနမနာနည်းဘူးလားနည်းပါဘူးနမနာနည်းတယ်တဲ့အဲ့ဒါတရားဓမ္မတို့သိဆိုတော့ပြက္ခဏသိသွားတာလားကြွရလမ်းရှိဉာဏ်သိမှသိတာလားကြွရလမ်းရှိဉာဏ်သိမှသိတာဆိုတော့ဩမကောင်းစိတ်တွေလာလို့ရှိရင်မကောင်းနိုင်ဘူးမှန်ပါမကောင်းစိတ်တွေလောက်ဆိုင်တယ်ဒီကံကြီးတော့မကောင်းလို့ဆိုမလာဘူးလားကောင်းပါအဲ့ဒါလေးကျွန်ညာတို့အားလုံးတရားဓမ္မတွေကစဉ်းစားပြီးတရားရှိတော့မှာဩရှင်ချင်းကောင်းလို့ကပြင်မလေကောင်းပါသံဃာရေးစာအန္နာအကျိုးလိုသားတဲ့ဆရာသမားတွေတွေ့လို့သံဃာတွေကလည်းငါတို့နဲ့ဆက်ရှိတော်သေးမှန်ပါနမောလို့ရှင်ဒုစရအောင်တို့ပြင်ပြီးရှိသေးတယ်ဆိုတော့ပြန်လာနေတယ်ဆိုတော့အခုအချိန်မှာပြန်လာနေတယ်ဆိုတော့သူကမိုးလေပါသေးတယ်ဆိုတော့ဒီနေရာကြာမှာတော့မိုးလေရပါဘူး။ဒီနေရာကြာမိုးတော့မရဘူး။
ဒီကောင်မောင်ပါကျင်းနေတယ်ဘယ်သူကလာကျင်းနေယူနိုင်လေဟောရမင်းသူမင်းတို့သူတဲ့သင်္ကန်းကြီးကြားနေတာမမြင်တော့ဘူးကြောက်ပါကြောက်ဟုတ်ကြကြောက်ပါအဲသူကြတဲ့ပါကျင်းယူထားတဲ့ဒီမှာပြန်နှောင်းတော့မလာလို့ဘေးကသူတော်ကောင်းကသတိပေးတယ်သူကြောက်နေတယ်ဒါကမကြောက်ဘူးကြားပြီကြားပါအဲဒီလိုလာကြပြီးဝန်းနေကြတယ်ဝန်းနေပြီးတခါတဲ့သူသူသိတယ်သူတို့လာပြီးနေတဲ့ကြင်ကဘယ်သူမှမပို့ရဘူးဒီကံတွေကပို့ဆိုင်တယ်ဟိုမှာသတိကံပြမပုဂ္ဂိုလ်ကတိဆောင်ဝင်နေရောက်သဘောကျမြေကျမှာဆိုရင်ပြဝုရိရောက်သွားစွတ်တော်မခံရဘူးသူတို့ကြတယ်ကျင်းမလားကျင်းပါအဲ့ဒါတရားဓမ္မတွေဒီချိန်ကျမှပြင်းတော့မရဘူးဆိုတော့သိကြပါလားသိကြပါအဲဘယ်ရှင်ရပြင်းရဘုရင်ရပြင်းရမယ်လို့ဆိုတဲ့ဥစ္စာကစက်စက်သတိထားပါဘယ်ရှင်ရပြင်းရဘုရင်ရပြင်းရမယ်နော်အဲ့ဒါကပြင်းတော့ဘာနဲ့ပြင်းရမှာတော့လို့ပြောတော့ဘုရားကသာရသဥပဒနာရှိကြဒီနည်းနဲ့ပြောတာဘုရားဓမ္မတော့ဘယ်လိုပြင်းပြီးပြေရမလဲသာရသဥပ္ပေမာမာတတ်သစ္စာရံသာရသဥပဒနာရှိကြခန္ဓာကိုယ်ရှိပါဘူးမမာရကမိတဲ့ရှင်နဲ့ပေါ်ကြပါနဲ့ပြင်းရမယ်ဘုရားကရှိပြီပြင်မယ်တော်ကြဘုရားကရှိသားတဲ့ပုဂ္ဂိုလ်တွေသိကနေကြရတယ်ဒီဖြစ်တဲ့ဒီလိုမြင်လာမှန်ပါဘူးမှန်ပါဘူးဖြစ်တဲ့ဒီမြင်လာတာသူပြမြင်တယ်ဆိုတော့ကအော်အနိစ္စခန္ဓာပါလားအနိစ္စခန္ဓာပါလားဆိုပြီးကြလာအနိစ္စဉာဏ်နဲ့ပြောလို့ဘုရားအနိစ္စဉာဏ်နဲ့ပြောရင်ဒီကံကြီးဒီသုတိမရောက်ခံလေသူဟာသတ္တဗန္ဒရာကနာကံနဲ့ဖြစ်နေတယ်မိစ္ဆာကဒီနည်းဒီတိုင်းမိစ္ဆာတစ္ဆာမြင်ပြီးပြေလို့ရှိရင်သုတိချက်ချင်းရောက်သွားမှာဆိုတော့သုတိလေးသုတိရောက်သုတိရောက်လို့နာသမီးရင်ကနေမှထိုင်ရသေးသော်ပြီးရကြလို့ဖြစ်တယ်မိမလေးဖြစ်တယ်။အောင်နာကနေကြောင့်ဒီနေရာရောက်လာပါလိမ့်လို့ဆိုတော့မသေးဘူး။ဟောဒီကံကြီးကမိစ္ဆာပါလားဒုက္ခပါလားအနတ္တပါလားဆိုအဲ့ဒီဇင်ဝင်ထဲမှာပေါ်တော့တယ်။ဒီကဥပ္ပတ္တကြည့်ရပုဂ္ဂိုလ်သူသင်္ကန်းနမိတ်ကြတယ်နားရလားနားရပါရှင်းတယ်သူဒီသင်္ကန်းအာရုံတော့နားရသူဒီလာခံတာကိုသုံးပါမှန်ပါဒါပြန်အရှင်လည်းကြောင်းတယ်အရောက်တော့ကောင်းပါဘယ်ဖာလို့ပြောရလဲဒါရခဥပ္ပတ္တိသူသာဗေဒမတွေရင်းနေရှင်းပါဒါလို့ဥပ္ပတ္တိသူသာဘာဘမရက်ကမိတ်ရဲ့ပေါ်ဆိုင်မနေလို့ပါနော်ဘိက္ခာမင်းတို့သေကံဤခါကာလကြမှာဆိုဒီနာဟုလာပါဘော။ဘောင်းနေရင်းနေ။ဝိပရိသာရင်တော့ငါတော့ပါးခြင်းပါးဘူးဆိုဒီချက်မှမြင့်ခြင်းမကြတယ်တဲ့။မရဘူးဆိုဒီချက်မှကြဖို့ပဲ။ရင်းနေလား။ဒီချက်မှကြတော့ဒီနာကသွားရလို့ပြန်လို့ရတယ်။မရဘူး။ဒီနာရှင်နေရှင်ညတွေရော။မရဘူး။ရိုင်းလိုက်ဘာကအကူကြီးပေးသေးလဲ။ဘာရောက်မှမပေးနိုင်ဘူးဆိုတာကိုတော့ပေးချမ်းနေကြပါဘူး။ဒါကြောင့်ရာဓမတို့ပေးချမ်းမှုကနှလုံးမသာသိရတာမကောင်းတော့ဘူး။တခြားတဲ့ဒီဥစ္စာကိုတို့တော့အဆောလို့ကြတော့မဥပဒနာရှိထားတော့မယ်ဆိုလို့ရှိရင်ဒီရာဓမတို့ရှင်းတဲ့နမိတ်ကတော့ကောင်း။ပြင်းနေနေလိုက်သေးတယ်။ဒီတော့ပြင်းနေသေးတယ်ကိုတနိုင်။ဒီတော့မဲ့မဲ့ပြုံးလို့ကျုံးတယ်။အဲမဲမဲမဲနဲ့ကျုံးလားကျုံးနေလဲရောဖြစ်တော့ကြောက်။မမဲရင်လို့ရှိရင်ဉာဏ်ဥပဒနာရှိတာ။ကျုံးပြန်လို့ရှိရင်ပေါ့ဗျာ။မဟုတ်တော့ဘူးလား။ဒါကြောင့်ဒါဓမ္မကိုဒိဋ္ဌိဘုရားကြီးအချိန်ပေါင်း1962ရှိ။55နှစ်ကျော်လို့ပြောတာအချိန်ပေါင်း1962ချိန်တောင်မှာသွားတဲ့ဥစ္စာလူတိုင်းအလုံးမှာပါ။မှန်ပါဘူး။ဘယ်နဲ့ကြောင့်ဘုရားမလောက်ပါကြာမာဘူးလားအဲ့တော့ဒီကံတို့ဖြစ်တော့သူတော်မှပါဇက်ကတဘောဝပြောပြီးအချိန်ပေါင်း1960ကျင်းကြောင်းဘာတဘောဝပြောနေလဲသူတော်ကြီးကအကျိုးရှိဖို့မြင်ရတော့လို့ရှိတယ်ဆိုတော့ဆိုရင်ပြောနေလို့မလိုတဲ့အတွက်သူဖြင့်ပြင်သားတာအေးပါလေလောက်ကြပါဟာဘုရားဒါဆိုစမဲ့ကြသာပြင်သားတာအေးပါလေတရားဓမ္မတွေသုံးပြည့်ပြည့်တရားတော်ကိုသာပါအမေဘာမအေးဘာလို့ဆိုတော့ဘာလို့ခါကြောင်ဘုရားဘုရားရှိတာခန္ဓာကိုယ်ရှိတာရင်းမိကြဘုရားရှိတာပါလို့ဆိုတော့ဘုန်းကြီးက
တိုက်တွန်းတာဘုရားကဒီမှာ6960တိုက်တွန်းတာဘုရားက6960ရှင်းအဲ့တော့ဦးမှုတို့ညံ့လောက်ညံ့လောက်ပါဘုရားကလည်းတနည်းအားဒကာဓမ္မတွေဖုံးမှရဲ့နော်ကုသမောမှန်ပါဒကာဓမ္မတွေဆိုပါဒနာရင်းမှာပေါ်တယ်ပြောမှန်ပါမှန်ပါမက်ခင်သေးတဲ့ဒီမှာဥပဒနာမလုံးမှုလို့ရှင်မက်ခင်ပွဲပြီးသားမှန်ပါမပွဲဘူးလားပွဲပါဒါကမသိရတဲ့ဒီကံမလုံးတဲ့ပုဂ္ဂိုလ်တွေမှာပွဲပါပွဲနေကြတယ်တာဒနာပအလို့ဆိုတော့ဒါနာသီလသမထကြံလို့ရှင်ကုန်းနေလို့ရှိရင်ကုသမောပွဲတယ်မဆိုနိုင်ဘူးလားဒါကြင်ခင်ဗျားတို့ကမွေးတာဒါနာရင်းဝန်ရက်ကြရသာသနာ့ရင်းညာရက်ချက်ပါစီသူပြီးကြလာဟောနာမပါရမလားပြောမွေးတော့ကတော့သာသနာ့ရင်းပါပဲတဲ့အလုတ်ကသာသနာ့ဘအလုတ်ကိုပဲနေကြလို့မတော်သေးတော့သာသနာ့ရင်းလို့ချက်ချက်လို့ဆက်မှာပါဟိုလုံးမလုပ်ရဘူးလို့မပြောပါဘူးရှင်းကြရှင်းပါအဲဒါကြည့်ဒီတရားကြီးရောအခါကာလမှာနေရင်းနဲ့မကြရအောင်ဘာလို့ခါကြမလဲဥပဒနာအားဖြင့်တန်ဖျောက်လို့ခပ်ပါမှန်ပါဘူးဝဒနာကမပြတ်မပြတ်နှလုံးသွင်းပါလို့ဆိုတာသတိပေးလိုက်တယ်မှန်ပါရှင်းမလားရှင်းပါဘယ်တော့ပြန်ဥပဒနာလောက်သွားပြီဥပဒနာလောက်သွားလို့ဥပဒနာမှာဈေးပောက်သွားတော့ဆက်ရပါစေပေါင်းနေရဥပဒနာဈေးပောက်သွားတဲ့ပုဂ္ဂိုလ်ကဥပဒနာညာဆုံးမှာမညာမလာဘူးလားမှန်ပါဘူးသမက်လောက်ပဲရတယ်ဥပဒနာညာဆုံးမှာခန္ဓာစိတ်ကမြင်ပြီးဒီကလာခန္ဓာဝေဒနာမလာဘူးဒုက္ခစိတ်ကဒါပဲကြပဲလို့သင်္ကေတနေတဲ့ပုဂ္ဂိုလ်ကြရတယ်ဆိုတော့မှာသတ္တဝါကြည့်ရတယ်သတ္တဝါဒီမရဘူးသတ္တဝါကြည့်ပါတယ်ဘာလို့လဲညင်းနေလဲအဲ့ဒီလိုပုဂ္ဂိုလ်များကြတော့သူသေးရင်းနဲ့ရှင်းပြနော်သူသေးရင်းနဲ့ဆရာကသူမဟာနာမင်းကြီးရှင်းဟောဖို့ရှင်းပြတရားဓမ္မတွေကလည်းပြန်ဆက်သွားတော့နော်ရက်ရက်ဒီကနေ့တော့များပါတယ်ဓမ္မလို့ပြီးတော့မှအလုပ်ပြရစတာပေါ့တဲ့မာနမင်းကြီးကပေါ့သူကသူသောတာပန်ပြီးတော့ပြီးတယ်သူကတော့မပြီးလို့ရှိတယ်မလုပ်လို့ပြောလို့ပြီးတော့ပေါ့သူကမပြီးလို့ရှိတယ်ရင်းနေသူကမရှင်းမနေမဖြစ်နေတယ်ဆိုကြပါစို့ကိုသမောမှန်ပါဒါနဲ့ဒါနဲ့ခဏကြီးကြတာသူကကြောင်းရတာနေတိုင်းကြောတယ်ဘုရားလည်းရှင်တရားလည်းရှင်သံဃာလည်းရှင်တရားလည်းအဆုကြောင်းတော်သွားတဲ့ခါကျတော့ကြောင်းတော်ပြန်ကျန်တော့တပ်ပူကြီးကသူနေတဲ့တပ်ပူကြီးကရောက်ရောက်တဲ့ခါကျတော့ရှင်ကြီးသူကကြောင်းတော်ကပြန်တော့ရှင်ကြီးကဒီနည်းနေကြလည်းမျိုးတဲ့လွတ်လာတော့သူကြောင်းအတိုင်းနဲ့ရှိတာပေါ့လေဒါကလေနေရာတိုင်းနဲ့လူတွေလူကလည်းရှင်လုံးတော့ကတော့ကြောင်းအတိုင်းရတာသိနေရမှာသူ့ရဲ့အန္တရာယ်ကြောင့်ပေါ့လေ။အဲဒါသစ္စာကျက်ဖြတ်တယ်ဆိုရင်။ဟောငါကြောင်းတော်မှာတော့ဘယ်ရတရားတန်တာဘယ်တော့မှနာမမေ့ဘူး။အလုတ်ပြရတယ်မမေ့ဘူး။ဒီကုညိုရဲလာတဲ့ကြောင်းကပြန်လာပြီကလား။ညိုရဲရတဲ့မှာရှိတော့ဘူးကြောင်းကဒီသိင်းရတယ်ဆိုတော့တတိယလွတ်နေတယ်။သစ္စာကညာတော့တယ်။ဒီမိကြသစ္စာတွေကိုညာနဲ့မရှိနိုင်ဘူးလေလွတ်ရောမှာပဲကိုစောင်းမောင်ရာအာမသူကမလို့ဘူးရောကိုစောင်းမောင်တင်းရတာလူတွေကြောင်းရတာမှုတွေလူတွေကြောင်းရကိုပေါ်ရင်ကြောင်းရများဘူးလားများပါဘူးအဲ့တော့သတိရတတိရလွတ်လွတ်သွားတယ်လေအဲ့ဒီတော့ဒီလိုအချိန်များမှာမှန်ဆင်းနေလို့သေးသေးအမြင်နဲ့တိုက်မိလို့သေးသေးဒီချိန်ကစီသွားရင်တော့ငါတော့ဖြစ်တော့မှာပဲလို့သူကအောင်းမနမင်းတော်ညီရဲညီရဲမှာသိသွားလို့ရှင်းချင်းအရင်ကကျမ်းနာနဲ့သစ္စာကျမ်းဥပဒနာလို့ဆိုလဲသတိလွတ်လွတ်နေတာနဲ့ဒီစိညာသိသွားရင်တော့အခက်ကြီးပဲလို့သူ့ဟာသူ့ရဲ့စိတ်နောက်တဲ့နေ့အိမ်ကြမ်းသိကုသာကျွေးပြီးဒီကနေ့ညနေကျွေးပြီးအိမ်ကြမ်းပြီးမနေ့ကျတော့ပထမကျောင်းကိုသွားတယ်မှန်ပါဆိုရင်ကျောင်းကိုပြန်သွားတယ်နော်နေရင်းသွားတာလို့ပြောနေရင်တော့မောင်းနေသူဘုရားနဲ့အဆင့်ကြုံနေတယ်သူလျှောက်ပါဘုရားရှင်ဘုရားတတိယတရားလည်းဆိုလို့ရှိရင်ကျောင်းမှာနေဘုရားကျောင်းတန်ခါလည်းမဟုတ်ဘူးကိုယ့်လုပ်ကိုယ်တရားဆိုတဲ့ကိုယ့်လုပ်ကိုယ်မမေ့ပါဘူးတတိယလုပ်မှာပဲတဲ့သူကလည်းကျောင်းတော်ကပြန်တဲ့အခါကျရှင်ဤကမဟုတ်ပါနဲ့
ကြည့်ကြတော့ကြည့်ဒါကြီးကြတာလေဒါတွေကြည့်တော့ရှောင်းသိမ့်ပြီးနေတဲ့ကြည့်ကြတာခဏငါပြောရတယ်လွတ်တယ်သူတည်းတရားတွေပေါ့ဗျာလွတ်တယ်ဗျာအဲ့ဒီပညာတွေကတခုခုနဲ့တိုင်ပြီးဆိုင်ပြီးလို့ဒီဘုံဉာဏ်ကြီးဆိုတော့အပင်ကသွားအောင်မှာလားဒါကလည်းမေးတယ်ရှင်းတယ်အပင်ကသွားအောင်မှာလားလို့မဟုတ်တာတိုင်းမှာမေးတယ် ငါမိတ်ရှင်ကမဟုတ်ကြဘူးရှင်းလာအောင်ပါလားသူကမေးတာမှန်ပါပါအဲ့တော့ခဏငါပြောတယ်သူကသူသောတာပန်ကြည်ကြီးကဒုက္ခချုပ်တဲ့ရှင်ဉာဏ်ကြီးကသူကသူဟာသူဆရာကလည်းသူသောတာပန်မပြောဘဲသူကသူလည်းမေးနေပြီပေါ့သဘောပါအဲ့ဒါနဲ့သူစိတ်ကပန်ရရှိပြီတော့ဒီလိုများချုပ်တယ်ကျမ်းမှာဘယ်အောင်ချုပ်ချမ်းနဲ့ဒီဘောမြဝင်ရလို့ ငါတော့မကောင်းတဲ့ပြင်းများရှုံးပါလားလို့သူစီကအောင်းငါနဲ့ဘုရားကွက်တယ်ဘုရားကဒုက္ခကြတဲ့မြင်မှုတန်းတော့မှန်ပါဘုရားဒီလိုရတယ်ဒိဋ္ဌိဝိရိယကလည်းပယ်ပြီးတာနော်မှန်ပါဘုရားဒုက္ခကြတဲ့မြင်တဲ့ဒိဋ္ဌိဝိရိယကလည်းပယ်ပြီးတာနော်မှန်ပါဘုရားဒုက္ခကြတဲ့မြင်တဲ့ဒိဋ္ဌိဝိရိယကလည်းပယ်ပြီးတာနော်မှန်ပါဘုရားဒုက္ခကြတဲ့မြင်တဲ့ဒိဋ္ဌိဝိရိယကလည်းပယ်ပြီးတာနော်မှန်ပ
ဒီလိုပါတဲ့နေရတဲ့မှာသွားတဲ့အခါအင်းကြီးကမြတ်ပြီးသတိကလွတ်နေတယ်ဆိုတော့လွတ်မှာပဲတဲ့အသံတည်းကြောင့်ဆောင်းရသိင်းရဘုရားရှင်ကြည့်ရှားတယ်ကြည့်ဆောင်းရသိင်းရကြောင့်လွတ်ဘုရားသင်ပြေလို့ရှိရင်မကောင်းတော့သူချင်းတော့မသေးတော့ဘူးတဲ့အယိုးတွေအသားတွေကတော့ညီရဲမှာကြီးလန်းကြီးရဲနဲ့ရောက်ကြီးလန်းတာတွေဆိုင်လဲဖြစ်သင်စိတ်ကတော့အဆက်သာဆံတော့ဘုရားသင်စိတ်ကတော့သူဒီနေ့ကမသွားတော့ပေါ်ကြပေါ်တစ်ခါဆုတ်ကြငန်းထားလို့ပြောသင်ညာပါရကဘာမြင်ထားလို့ဒုက္ခဆုတ်ကြအဲဒုက္ခဆုတ်ကောင်းမှန်ပါမယ်မြင်ထားတဲ့ဝိသမောင်မှန်ပါတယ်ဒါကကြီးကဒီဥပမာတစ်ခုပြောလိုက်ရမယ်တင်းတယ်ရှင်းအောင်အမှန်နဲ့တည်းဒီကြီးကလေဘောကသောဘဝူတွေစီယိုးတွေပြန်သွားတယ်သောဘကြီးစီကြီးပြန်သွားတယ်လေပေါက်တယ်အမြတ်ဖြစ်ပြီးဒီပေါ်မှာဘဝရည်ရည်ရည်နဲ့ရည်ရည်ကြောင့်ဒီကခတ်တယ်နဲ့ဥစဉ်တိုက်ပြီးပြည့်စုံတယ်ဆိုပါတော့တယ်ဒီကမောက်သွားတယ်လို့ဆိုပါတော့တယ်ဒီကမောက်သွားတယ်ဥစဉ်တဲ့ကတည်းကမငိုင်းညုတ်ပါဘူးသူတို့သောဘတော်ရည်ဘောပြန်တက်လာသဘောကျတယ်ဥစဉ်တဲ့ကညုတ်ပါဘူးသူတို့သောဘတော်ရည်ဘောပြန်တက်လာပဲဆိုတော့ဒါကဓမ္မကညုတ်လမ်းညောလမ်းဟုတ်တော့ဘူးပြောမှန်ပါဘာသာလဲသာလို့ပြောမှန်ပါဘူးဘုရားသိအားရှိကြကောင်းပါလားမှန်ပါဘူးဒါကဓမ္မကညုတ်လမ်းညောလမ်းရှိသေးရဲ့လားရှိပါဘူးအဲ့တော့ဘုရားမောင်ညုတ်လမ်းညောလမ်းမဟုတ်သောဘကိုရှိရဲကျဲလို့ဖြစ်ပါလိမ့်မယ်မှန်ပါဘူးအသာယူတာညီလေးရှာမှာကွာမှန်ပါဘူးမင်းညာတို့ကမိစ္ဆာသွားမှာကွာမှန်ပါဘူးစက်ဆံနေမှာကွာဒါဟုတ်မှန်ပါဘူးရှင်းပြီလားအဲ့ဒါဘယ်လိုကြောင့်ဘုန်းတော်မေးတဲ့အခါကျတော့မှဒီဒုက္ခဆုတ်တဲ့နေရာမြင်ပြီးသားမှန်ပါဘူးကိုယ်ကလည်းရှင်းပြီရှင်းပါဘူးသူတို့လည်းဘုန်းကြီးကလည်းသုံးပါတယ်ခင်ဗျားတို့လည်းတကယ်လို့တိုက်တွန်းပြီးကြတာနေတော့ဘယ်ဆံလည်းမကုန်ပါဘူးတခါကြီးကမှန်ပါဘူးဆံကြီးဆံသာကြီးရောမှန်ပါဘူးဘယ်လိုပါလဲဆံကြီးဆံသာကြီးဆံသာကြီးရလည်းဖြစ်တဲ့နာလည်းဖြစ်တဲ့ကြီးရအောင်ကအနိစ္စလေးပါလားဟုတ်လားအဲဆောက်ရတဲ့စိတ်ကလေးကဆိုရင်ဆောက်ရတဲ့စိတ်ကလေးကခုမှပေါ်ဘူးခုမှပြတ်သွားတယ်ဆောက်ရတဲ့စိတ်ကလေးကလည်းအဲဒီစိတ်ကလေးကလည်းဖြစ်ဖြစ်ဆိုရင်ဆောက်ရတဲ့စိတ်ကလေးကလည်းစောင့်မစားဘူးပဲဆောက်ရတာရှိသေးတယ်ဆောက်ရပြီးဖြစ်ပြီးပြတ်သွားတာပဲသူရှိတဲ့နေရာအနိစ္စလေးရှိရှိကြလိမ့်မယ်ဘာလို့လဲဆန္ဒရှိကြလိမ့်မယ်ဝန်ရေးကမလေးပါဘူးတဲ့အဲ့ဒီကိစ္စသူ့ပါများလာတဲ့အခါကျတဲ့ကတော့ကကအမိစ္ဆာနဲ့သူ့တဲ့ညာနဲ့အကုတ်ကုတ်သွားတော့မှန်ပါဘူးဘာလို့လဲ။ဆိုင်းရသူ့အတွက်ကိုပေါ့။ကြာတော့သူ့ဟာဒုက္ခမှန်ပါဒီမှာလည်းဖြစ်ပြနေမှန်းနဲ့အကုတ်ကုတ်သွားမကိုက်ဘူး။ကိုက်ပါဘူး။ဖြစ်ပြနေမှန်းနဲ့အကုတ်ကုတ်ကြိုက်ကြိုက်ပြီးဒီကလာသွားခဲ့လို့ရှိရင်လည်း
ကိလေသာမှာကြောင်းဆိုတာကဒီမှာဒါကကိလေသာကိုရဲ့ဖြစ်ဖြစ်ဒါကသူ့ရဲ့မှတ်သွားဖြစ်လို့ဒီကုန်းကဘာဝင်သေးလို့အာမေပါဘာဝင်လို့ရှိရင်ခဏနဲ့သတ္တမကြီးပါဘူးမှန်ပါခဏနဲ့ဒီမှာသတ္တပတိနဲ့ဖြစ်တယ်မှန်ပါဖြစ်တယ်ဒီပုဂ္ဂိုလ်ကြီးလေးရှိရင်ကွာတဲ့ဘုရားကသောဘာဝစီရုပ်ပဲဆိုတော့ဥစ္စာပဲလေဒီမြုပ်ကုန်ပေါ့သောဘာနဲ့ရှိရတော့ပေါ်ချက်ပါဒီမှာလည်းအသာရွေးတွေကတည်းကမြေရေကြီးကမှမြုပ်မှာပါတဲ့ဉာဏ်ကနေပါမှန်ပါဉာဏ်ကအပေါ်ကျလာမှန်ပါရိပ်ကြရိပ်ပါဒါကဘုရားတရားဓမ္မတွေဟောတိရတော့ဒီလိုမျိုးပေါ့ကြောက်နေတာတန်မြာတဲ့မျိုးပါမှာကြောက်လိုက်တာဒီလိုဖြစ်နေလို့ရှိရင်ကြောက်နေနေတော့မဖြစ်မှန်တယ်ကြောက်နေနေတော့ကြောက်နေတော့သံဝေကတော့ရလုံးလိုက်လို့ရှင်ကြောက်တာလွတ်သွားတယ်။ဒါကြီးလေ။အမှန်လေ။လုံးလိုက်ရင်ကအခုပြရတဲ့ဒုတိယကသတ္တဗန်ဒီမှာဆိုတော့ဒါကြီးကဘာကျက်ဆူ။အမှန်ပါ။ပြောတော့လည်းနတ်ပြည်နမိတ်ဆက်ခြင်းမယ်ဆိုတော့မောင်းနေဘာကျက်ဆူ။အခုလိုအပေါ်ကျက်လာတာကနတ်မိတ်ဆိုတော့ပေါ်ကျက်လာ။မောင်းနေမိတ်ဆိုတော့အောက်ဆန်။ပေါ်ကျက်။ဒါကြောင့်ဒကာရမတို့အသေးသေးလေးပြရတယ်အသေးကောင်းလေးပြရတယ်နေပဲရှင်တော့လွဲတယ်ဘုရားအသေးသေးပေါ့ပြပြပြီးဆက်နေဆောင်ရည်နဲ့ပြတာဒီကုပ်ပြမှန်ပါအသေးကောင်းပြရတယ်ကမာနမင်းကြီးပြရတယ်မှန်ပါရှင်ကြီးအဲ့ဒီတော့ခင်ဗျားတို့ကမရရတဲ့ပုဂ္ဂိုလ်လားမရရတဲ့ပုဂ္ဂိုလ်လားလို့ဘုန်းကြီးကတန်ရမရှိပါဘူးမှန်ပါဒီဘုရားနဲ့ရှင်ဘုရားနဲ့ရှင်တန်ခါနဲ့ရှင်ဒီလိုသစ္စာတွေတဟောတဲ့ဆရာသမားနဲ့ရှင်သူကိုယ်ကောင်သစ္စာသာနာတွင်ဆောင်းနေနေလားရှိလို့ရှင်တွေ့ရှိလေမြေဆောင်းနေနေလားရှိအဲ့ဒီလိုတွေ့ပြီးကြတာနေတော့ဘုန်းကြီးတရားဓမ္မတွေကြီးဩဒီဗာနမကျေပါဤပါလို့လို့လည်းမရဘူးမသေးခင်ကဇာကဆိုတဲ့ဥပဒနာရှိမှာပဲဒီနေ့ကဆုံးတဲ့ကြားမှာလဲမကြဘူးကြားဘယ်ဥပဒနာမရှိတဲ့ပုဂ္ဂိုလ်ကြတော့ဟိုးတဲ့တရားဓမ္မတို့အကုန်အမြင့်ကြီးလည်းသွားတယ်။ဒါကမှအမြင့်နဲ့မျိုးကြီး။မှန်ပါပါ။သူ့တဲ့ဘုရားကြတော့အသာရတာမြင့်ကြပဲသွား။နော်။မှန်ပါ။မှန်တဲ့စိတ်တွေကဖြတ်ကျသွားတယ်။မှန်ပါ။ဘောကြပါ။ကြားပါ။ဒါကြောင့်တရားဓမ္မတွေလုတ်ခင်မလုတ်ခင်။လုတ်ခိုက်ပါဘူး။ဒီလိုသိထားမှလည်းဖြစ်နေစိတ်တွေပေါ်တယ်။မှန်ပါ။ဘာမှမသိလို့ရှင်လည်းလုတ်ဖြစ်ပါမယ်။လုတ်ဖြစ်ပါဘူး။အဲ့တော့အခုပေါ်ကတော့ဆောကြကြတယ်ရှင်ဒီသားနဲ့သမီးနဲ့အဲပြောကြပါစေကကားနဲ့အမျိုးမျိုးပြောနေမှာဆိုလို့ရှိရင်ကိုယ်ရှင်မနေရှင်ကြာမှန်ပါဗာနာတယ်မကဲနဲ့ဓမ္မမာရနာနေပြီးတော့ကျေပါဘုရားကျက်နေတယ်ဘုရားဘုရားမကဲနိုင်တဲ့အလုပ်ကိုငါဒီပြောပန်းနေလို့ရှိရင်ဘုရားမကဲနိုင်တဲ့အလုပ်ငါလုပ်နေတာကိုလိုကိုယ့်ကိုစွစွဲပါမှန်ပါဘာလဲစွစွဲလိုက်မစွဲလိုက်စွစွဲလိုက်အဲဒါကြောင့်ဒီလုံးကကိုယ်ဆရာသမားကမတွေ့တော့ကကိုစမမသိမလိမ်မှလို့ဖြစ်ကြတာဘုရားကဘာမှရေးမိပါဘူးသိတယ်ရှင်ကျန်လိုက်ပြီးပါမှန်ပါသံဃာဘယ်နဲ့ဆိုသိတယ်ရှင်ကျန်ပါသိတယ်ရှင်ကျန်လိုက်လို့ရှင်တရားဓမ္မတွေမပြီးဘူးလားသိတယ်ရှင်ကလည်းခင်ဗျားတို့သူးသူးချက်ချက်မှာခင်ဗျားတို့ကပြန်စံတန်ကြီးရတာပြန်လို့ရတဲ့ပုဂ္ဂိုလ်ကြီးမှန်ပါကိုယ်ကလည်းဥပါလေဘယ်နဲ့မှဒီလိုပဲပြောတာ။အဲဒါလည်းသံဃာမင်းရတာ။အမိတတ်တဲ့ကံရှိရင်တော့ဘုန်းကြီးတို့လို့ပြင်ပြမရဘူး။ဘယ်လိုကြီးပြည့်ပြည့်မရ။အဖတ်တတ်တဲ့ကံရှိရင်မရဘူး။သံဃာချင်းဆိုတဲ့ကံရှိရင်မရဘူး။ဒါဆရာသူရင်းကြောင့်မရဘူး။သဘောကျလား။ပိဋကကမာတိကကပိဋကကငါ့ဘုပေါ်လေ။ဒါတိတိကလည်းထားလိုက်ပါတော့။အဲ့ဒါရှိရင်တော့မရဘူး။မိဒ္ဓမိစ္ဆာတတိကျတော့ဘုန်းကြီးအပြုပြန်ပြလဲဒီလိုရှိဖြစ်ရှင်ဟောရမိစ္ဆာပဲလို့ရှင်မိဒ္ဓမိစ္ဆာတတိကျပယ်ပြီးတော့ရှင်ဒီလိုဒါကြောင့်မိဒ္ဓမိစ္ဆာတတိကျကြောက်ရွံ့ရှိရပြင်းပင်းမဲ့လို့ရှင်ဖြစ်ခြင်းရပါတယ်ပေါ်ကြပေါ်ပါပြင်းပင်းမဲ့လို့ရှင်ဖြစ်ခြင်းရတယ်ဒီကိစ္စနဲ့ဘုရားဓမ္မလို့ဒီသေးသေးချာချာရှင်းကြတော့ဩငါတို့ကရင်ရင်ကြည့်သေးတယ်ဆိုဒုပါဝံပါလားဆိုတော့ပေါ်လာတယ်။ဟုတ်ပါဘူး။ရင်ရင်ကြည့်သေးတယ်ဆိုမှဒုပါဝံ။ဒုပါဝံပဲလို့ဆက်လိုက်တာသိကြပါရဲ့။ဒါကြောင့်ဘုန်းကြီးတို့ဓမ္မကြီးမှာပထမဒါနှစ်ခုစောင်းတယ်ဆိုတော့
မဆက်ဘူးလားဆက်ပါဘူးအသေးသေးနဲ့ဒီကောင်ပြောင်းပါပါရပြအသေးသေးနဲ့ဒီကောင်ပြောင်းရပြနေတော့ခန္ဓာကိုကြည့်လိုက်ရင်ချင်းဒုညာရရတယ်ဇမောင်းလေးမှရရတာမရှိဘူးပြင်တော့ဘူးနိုင်ရောနာရာသူကြည့်ပြီးတော့နာရာသိရဲ့အပြည့်အဖြစ်ကိုမြင်တယ်။နာရာမရှိတာသိရဲ့အပြည့်ကိုမြင်ဘူး။မြင်မလား။မြင်ပါဘူး။နာရာကဘာလို့ဖြစ်တာ။နာရာပြောက်သွားတာကပြည့်တယ်။သဘောကျလား။ရတာကရတာလေးပြောက်သွားတယ်။ဟုတ်လား။ဓမ္မရသက္ခဏာတွေပြည့်တယ်။ဒကာဓမ္မတွေဘာတွေပြည့်လဲ။အဲ့ဒီအချက်ကလေးကိုခမဲတို့ကမြင်လိုက်တော့အပြည့်မြင်နေမယ်။ဘယ်နဲ့တခါလာသေးရဲ့လာရဲ့လဲလာနိုင်သေးရဲ့မလာနိုင်တော့ဘူးတဲ့ဒီဃာဓမ္မတဲ့မာတဲ့ခဏလေးနဲ့ပဲမဂ္ဂင်၅ပါးကမဂ္ဂင်၈ပါးဖြစ်သွားပါလိမ့်မယ်ဆိုတာသဘောကျလားမဂ္ဂင်၅ပါးကမဂ္ဂင်၈ပါးဖြစ်သွားလိမ့်မယ်ဆိုတာဒါကြီးကသိကြပါလားသိကြပါပါမဂ္ဂင်၈ပါးဖြစ်သွားတော့ဥမ္မာဒါကဃာဓမ္မလေးရာဓာရီနာဓာရီတက်သေးတာလေဒါရီယာညာနဲ့လားအော်ဒီအနိစ္စအင်းဖြစ်ပြီးတက်တာပဲဖြစ်ပြီးတက်တာပဲဖြစ်ပြီးတက်တာပဲဖြစ်ပြီးတက်တာပြီးတော့ဒီညာနဲ့လည်းရှိတယ်ပစမမရှိတတ်ဘူးသိလိုက်တဲ့အခါကျတော့ကျွန်တော်တို့စဉ်းစားကြည့်ပါတဲ့ဝေဒနာပြည့်ရတနာတို့ဥပါဒံတို့ဆိုတဲ့ခန္ဓာထဲမှာဒီသိချင်သုံးပြီးတန်းပြေးလားတန်းပါဘူးပစမဘယ်လိုကြောင့်မတန်းပါလိမ့်မလို့ဟင်ရောက်ပါရပါမယ်ဒီလိုကလည်းအဲ့တော့ယနေ့သူလေးပြောကြတာကဥပ္ပဝေနဒုက္ခဝေနဥပ္ပခဝေနဒုက္ခဆိုတာချမ်းသာဒုက္ခဝေနဆိုတာရတာနာဥပ္ပခဝေနဆိုတော့အရာလည်းမဟုတ်ဝေနလည်းမဟုတ်ချမ်းသာလည်းမဟုတ်ဘူးဒီစိတ်ကလေးတစ်မျိုးပေါ်တာပဲမြင်နာမျက်မှတ်တာကြက်ကမျက်မှတ်တာဖြစ်တယ်ဒါဥပ္ပခဝေနလို့ဆိုရင်လွဲတာမလွဲတော့ဘူးတဲ့ဘုန်းကြီးတို့ကဓမ္မတွေကဒီအရေးကိုတို့ဒီကားလို့ဆိုလို့ရှိရင်ဆန္ဒတွေတော့မှာလေဒီသုံးခုဟာအမြဲတမ်းမှတ်ကြရပါတခုပေါ်လာတယ်တမျိုးတစ်မျိုးဟာရှိတယ်တမျိုးတစ်မျိုးမရှိတဲ့ခါလေးရှိသေးရဲ့ရှိပါဘူးတမျိုးဒီတမျိုးတစ်မျိုးဟာပေါ်နေတာပဲပေါ်ပါကျလဲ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 ဒုက္ခဝေနာလည်းတခါတည်းလည်းဖြစ်ပြနေပြသွားတာပဲဒုက္ခဝေနာရောဖြစ်ပြနေပြသွားပါဥပ္ပခဝေနာဖြစ်နေတာပါအဲသူကပြရလားသူတို့ကတတိသာပြီးပညာလေးနဲ့မိုက်ကင်လေးနဲ့ပစုံမှာရှိရှိပြလိုက်ကြပါဘုရားမှာငောင်းနေရည်ကြီးဘာတတိသာကြည့်ရမလားတတိသာပြီးပညာတတိသာဝိရိယဆိုပညာလေးကြည့်ပေါ့လေဘယ်လိုလုပ်ကြမလဲတတိသာပြီးပညာလေးတတိသာဝိရိယဆိုပညာလေးနဲ့ကြည့်နေတော့ဘာလို့ကြာညာနေမှာနားမှာညာပါအဲဒီညာမြန်မာကအမြန်မာလားလို့မေးမယ်နဲ့ဆိုမြန်မာဘာကြောင့်မြန်မာလို့ပြောပါလိမ့်မယ်ဝေဒနာတွေ့တာလားအနိစ္စတွေ့တာလားမြန်မာပါဇာနာရေးမြေကျရပါတွေ့မြန်မာအနိစ္စဆိုတာဒါပြန်ခန္ဓာထဲမှာဘယ်နေရာမှာပဲပေါ်ပေါ်ဘာတွေပေါ်ပါလဲအနိစ္စပါဘယ်တကူတော့အနိစ္စတွေတွေ့နေတာပေါ့မှန်ပါပါဟုတ်လားအနိစ္စကိုသိသိကြတာမျိုးတော့အနိစ္စကိုမြင်တဲ့ဉာဏ်ကိုတော့ပြန်ဓမ္မတွေသူတို့ဇာတာဆိုတဲ့အကျင့်ကအတေရိုးဆုံးမှဆိုးတဲ့ဆိုဥပဒနာရှိနေတာလေ။ပြန်မလား?ပြန်ပါ။ဘာကြောင့်ဘာလဲမသိပါဘူး။သိလို့အတေရိုးသူကဘာဆိုးတာနဲ့ဒါကလည်းဥပဒနာလုံးနေတယ်ဆိုတာပြန်ပါ။ပြန်ပါ။ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေတဲ့။ဒါကစောတော့မှခင်ဗျားတို့လည်းနားထောင်။မှန်ပါကြောက်မလားဒီနာလည်းမမထောင်နိုင်တော့ပါပါခင်ဗျားတို့ကျိုးမပဲ့မယ်ကျန်းမာနေကြမယ်သူကြီးကိုပေးပေးမှလည်းမရှိတော့ပါပါဘွာကိုယူမယ်ဆိုတော့တဲ့ကြမှာကြာပါပါဒီပေါ်ကြမှာလည်းပေါ်မယ်ကျေတာကဓမ္မကိုအဲဆောင်းတာလားလေးလေးဆင်းရဲတဲ့ဝေနာလေးပေါ့ဖြစ်ဖြစ်တော့အလတ်သွားပေါ်ဖြစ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 ်ဘာမှမရှိနဲ့ဓမ္မတော့ဖြစ်ပြီးကြတာပဲဖြစ်ပြီးကြတာကိုယ်ကရှိပါမှလားသူကပြောတာကောင်းမြင်ရမှာလားသူကပြောတာကိုကောင်းမြင်ရသူကဖြစ်ဖြစ်ဆိုဟုတ်ပါပြီလေလိုက်ရမှာသူကဝေဒနာဖြစ်ဖြစ်ဆိုလည်းဟုတ်ပါပြီလေလိုက်ရမက်ကဟုတ်ပါပြီလေလိုက်ရမှာသူကဝေဒနာဖြစ်ဖြစ်ဆိုရင်ဟုတ်ပါပါမက်ကဟုတ်ပါပြီလေလိုက်ရမှာ
hậu bà về đấy rồi sẽ là mang nhân đà tôi bảo bà đấy mang nhân đà sẽ đi như thế này đó mang đi tâm ai làm mang cả thế gì anh nhỉ cái anh tôi bên này tâm ai mang nhân đà bà coi nhá cái này tâm ai đấy gì tôi chỉ cần là tôi nhà phò lê thì mình có gì à cái này là bà già này là mấy cái anh mày già ဆုံးနေမှာမသိခင်လည်းမတ်ပုတ်ဖြစ်နေပြီ။ဒီကနေ့မှာမသိခင်ပါဖြစ်။ရုပ်ကမတ်ပုတ်ဆိုသိကြတာလေရောက်ခင်ကြပြီ။ဒီမှာကလည်းထောင်းနေနေလားရှိသေးတယ်။ကိုရေးကလည်းကိုတိလာတဲ့အခါကျတော့ဟာဒီအရေးကတိအောင်လုပ်ခလိုက်မှာ။သူကြည့်ခုပြောင်းလုပ်လိုက်ပြီးသွား။မှန်ပါ။ရှင်းမလား။ရှင်းပါ။ဘယ်လိုလုပ်ရမလဲ။ကိုရေးကိုပြောင်းလုပ်လိုက်ပြီးသွားတာပဲဆိုတော့ဘယ်လိုကြည့်ရမှာတော့ ဒါဝိရณะခန္ဓာကိုခန္ဓာပဲဒီခန္ဓာမုံပြီးလို့ရှင်ဒီခန္ဓာကြီးကိုဒုက္ခသစ္စာပဲဖြစ်တယ်ဒုက္ခသစ္စာပြည့်တယ်ဒုက္ခသစ္စာပဲလို့ဒီရင်ပိုင်းနေနေမပြီးမှန်ပါပြီးလို့ရှင်ကတော့ဒါရီချုပ်ပါမှန်ပါမချုပ်ဘူးလားချုပ်တော့ဒီသိနေတဲ့ဒီဒကာဓမ္မတို့ပြောနေတဲ့မကြံတာငါးပါးလောက်ဖြစ်ပါလာပါမယ်မှန်ပါဘုရားသိရှင်မှာဒီတန်ခါရတွေရှိသေးရဲ့မရှိဘူးတန်ခါရမရှိလို့ရှင်ဒီနေ
ဲဘယ်ဒီဖြစ်တဲ့ဒီဖုံးဖြစ်တဲ့ဒီအကုန်ဒုက္ခသစ္စာပဲမင်းတို့မလို့ရင်ဘူးဆိုတဲ့ဒီမညာကလာပလိုက်တော့ဆိုတော့သူဖုံးနိုင်နေရဲ့ဖုံးနိုင်တော့ဒီနေရာမှာဘာပေါ်ဆုံးဆိုတော့ခင်ဗျားတို့အမှန်တောင်းနိုင်တယ်မိဘပေါ်လာရင်းနေရပါငါပြန်ဒကာဓမ္မတို့နိဗ္ဗာန်ကိုသင်္ခါရဖုံးမှန်ပါပေါ်ကြ။နိဗ္ဗာန်ပါဖို့သိတာ။ငါကဆိုတာပါပါလိမ့်မှာမယ်။ဖြစ်ဖြစ်ဖို့ကျင့်တယ်။နိဗ္ဗာန်ဟာဖြစ်ဖြစ်ဖြစ်ဖို့။ဒါဖြင့်ဒီဒုက္ခသစ္စာဖြစ်တဲ့ဝေဒနာလေးဖြစ်တဲ့ဒုက္ခသစ္စာကိုကျုပ်ကဒုက္ခသစ္စာအစ်စ်ပါပဲမလို့ကျင်တော့ပါဘူးလို့ဒီလိုလေးညာလာလိမ့်ရှင်မလို့ကျင်တဲ့အချိန်မှာဆိုတော့ဒီသုံးပြုလို့ဖြစ်တာ။တခါမှမလာဘူး။ဖြစ်တဲ့ဘူးကျင့်နေတယ်လာတော့အကုန်စိတ်ကုန်းသွားမှန်ပါဘယ်သင်္ခါရနဲ့ကမလွန်သေးဘူးလားမှန်ပါဒါသင်္ခါရဆိုတာဖြစ်ဖြစ်ကိုသင်္ခါရဆိုတာမှန်ပါသင်္ခါရနဲ့ကလွန်ပြီဒီညာကြီးအစဉ်အတနိဗ္ဗာန်သွားတွေ့မှန်ပါသင်္ခါရနဲ့ကလွန်ပြီဘာနဲ့သွားတွေ့အစဉ်အတနဲ့သွားတွေ့တယ်ဒါဖြစ်ဖြစ်ဒီသင်္ခါရမပေါင်းမင်းနဲ့သင်္ခါရမဆုံးမင်းနဲ့တော့အစဉ်အတဖြတ်နေမပေါ်နိုင်ဘူးသူဖုံးထားမှာမှန်ပါကျန်မှန်ပါအဲ့တော့မိန်းကမင်းကြီးကနိဗ္ဗာန်ရှိသလားမရှိဘူးလားလို့မေးတဲ့အခါကျတော့နိဗ္ဗာန်မရှိသလားနိဗ္ဗာန်မရှိဘူးလားမိန်းကမင်းကမေးသူဒီဒီနေ့ရှင်းပြတယ်နော်မောင်မှန်ပါနိဗ္ဗာန်ရှိသလားအမြဲတမ်းရှိနေသလားအမြဲတမ်းမရှိဘူးလားရှင်သာဘိညာဏမေးမှန်ပါဒါကြီးတဲ့အမြဲတမ်းရှိသလားလို့ဒါကြီးကလည်းမေးအမြဲတမ်းမရှိဘူးလားလို့မေးတော့သူပြရပါပဲတဲ့အမှန်ကိုဒီရဟန္တာကမြင်ပြီးသားလာမှာခဏကဒုက္ခသစ္စာဝိပဿနာရှိတဲ့ပုဂ္ဂိုလ်ဝိပဿနာဆုံးလိုက်တာဆုံးလိုက်တဲ့ပုဂ္ဂိုလ်ကရှိမှန်ပါငါကောလည်းရှိနေနေတာပုဂ္ဂိုလ်မှန်ပါရိပ်မိလားမှန်ပါငါကောကတော့ရှိနေနေတာမဟုတ်ဘူးတဲ့လောက်တဲ့ပုဂ္ဂိုလ်ရှိပါလောက်တဲ့ပုဂ္ဂိုလ်ရှိတာရှိကျမ်းမလားဒါကလူတိုင်းရဲ့သက်ဆံကလားလို့ပြောတာမှန်လားလူတိုင်းရဲ့သက်ဆံမှန်ပါဘုရားမိဂံဒီအာထုတဲ့ပုဂ္ဂိုလ်နဲ့သက်ဆံပါဘုရားဘုရားသူကလည်းလူရွေးကြည့်ပါလားပြောဆိုပါမောင်နေမနဲ့ဆိုအာထုပါဘုရားဒါကြောင့်မေရုပ်ကိုမေးတယ်လေမောင်နေမဆုံးဘူးဟုတ်ပါဘူးဘုရားမေးတာဘုရားကစွတ်လို့ဆိုမေးတာမိဂံအများတိုင်းရှိနေသလားသုံးမမရှိဘူးလားမိဂံရှင်ပြရစီပါဆိုတော့ဒီကကောင်းကောင်းဒါကြီးတဲ့ဥပဒနာညာအစဉ်တိုင်းကျက်လာတဲ့ပုဂ္ဂိုလ်ကြတော့ရှိတယ်။ဥပဒနာညာမလောက်တဲ့ပုဂ္ဂိုလ်ကမရှိဘူးလို့ပြောတာ။ဆိုတော့ဒီကစီကနဂရကဓမ္မတွေရှင်းဖို့မရှိတော့ဘူး။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဒါကြောင့်အာထုတဲ့ပုဂ္ဂိုလ်မှာအဆုံးအောင်အာထုရင်မှန်ပါဘူး။အာထုတဲ့ပုဂ္ဂိုလ်မှန်ပါဘူး။ဒါကကဩခတ်သတိဉာဏ်မှန်ပါဘူး။ဆောင်းနိုင်ရသေးတယ်သိညာတော်ကြာဆင်းရဲဘူးဒီဘာမှမရှိတာမှန်ပါအဲဆင်းရဲဘူးဒီဘာမှမရှိတာနိဗ္ဗာန်လို့ဆိုခြင်းအော်နိဗ္ဗာန်ကြီးန
ငါတို့နေဝင်ထိုင်မှုနဲ့နိဗ္ဗာန်ရှိသလားမရှိဘူးလားကိုယ့်ကိုယ်စစ်သေးကြပေါ့မှန်ပါဘူးငါတို့လုံးလုံးနေလို့ရှိရင်တော့ငါတို့လုပ်ပြီးနိဗ္ဗာန်တွေ့တယ်မှန်ပါမဆုံးနိုင်ဘူးလားငါတို့လုံးမလုပ်ကြပါဘူးဆိုလို့ရှိရင်ငါတို့တွေ့နိဗ္ဗာန်မရှိဘူးမှန်ပါဘယ်လိုစုတောင်းစုတောင်းဘယ်နဲ့ဆုံးလို့ပြန်လာဘယ်လိုစုတောင်းစုတောင်းလဲဗျာဘယ်နဲ့ရှိပါလားအလုံးလုံးကတွေ့ရတာဒီလုံးလုံးကဒါဒုက္ခသစ္စာဒီဒုက္ခသစ္စာရအောင်လားဖြစ်တဲ့ကကြရတယ်ဖြစ်တဲ့ကစားဖြစ်ပြမုံဒါဒုက္ခသစ္စာလို့သုံးဖြဲချက်မှာဆုံးမဆုံးဘူးလားဆုံးတယ်လားဘာပေါ်လားမိစ္ဆာပေါ်လားဆုံးပါတယ်အရဟံတို့ဘာပေါ်လားဓမ္မမတွေ့တဲ့ပုဂ္ဂိုလ်မောင်နှင်းကမိစ္ဆာတွေ့တယ်ဆိုလို့တော့ရပါဘူးအဖို့ကောင်မပွင့်နိုင်တဲ့ကိုနိဗ္ဗာန်ပြုပါဘုံဘူးသေချာမှတ်ပါနောက်ကဓရမလေးသေချာမှတ်တယ်မှတ်တော့ဒါရဖြင့်ဘယ်ပုဂ္ဂိုလ်နိဗ္ဗာန်ရမှာတော့နိဗ္ဗာန်ကိုရတဲ့ဆိုလို့ရှိရင်ဘယ်လိုပုဂ္ဂိုလ်ရမှာတော့နိဗ္ဗာန်ကိုအမြဲရှိတာမရှိဘူးလားဆိုတော့မောင်မင်းပဲသိကြည့်ပါလို့ဘယ်နဲ့ဆိုရအောင်အထုတ်တဲ့ပုဂ္ဂိုလ်အာမခုတ်တဲ့ပုဂ္ဂိုလ်ဒါကလူတိုင်းရဲ့ဆက်ဆံမှာဆက်ဆံဆက်ဆံပါဘုရားလူတိုင်းကမဆက်ဆံတဲ့ဆရာမှာလူကြီးနဲ့မှဆက်ဆံပါဘုရားဘယ်လိုဆိုကြလဲလူကြီးနဲ့မှဆက်ဆံပါလူကြီးဆိုတာဘယ်လိုလူကြီးတော့မေးတဲ့အခါဆက်တော့မှာအလုံးစုံတဲ့ပုဂ္ဂိုလ်လူကြီးမှမှန်ပါဘုရားဓမ္မတွေဘယ်လိုမှတ်ကြလဲလူကြီးဘုရားအလုံးစုံတဲ့ပုဂ္ဂိုလ်မှာလူကြီးဘုရားဒါပြန်သမာပရိပန္နသမာကောင်းဆိုပရိပန္နကျင့်တဲ့ပုဂ္ဂိုလ်မှာတော့နိဗ္ဗာန်ရှိတယ်ကွာမှန်ပါရနေရပြေတာနော်မကျင့်တဲ့ပုဂ္ဂိုလ်ရှိပါဘူးဒါနဲ့နိဗ္ဗာန်လေဘယ်နေရာမတော်ဘူးခင်ဗျားတို့မမေးဘူးမှန်ပါဘူးကိုကျင့်တဲ့ပုဂ္ဂိုလ်မှနိဗ္ဗာန်တွေ့မှာခုကပေါ်လာတယ်မှန်ပါဘူးကျင့်ရှိပါဘူးမအောင်တဲ့ပုဂ္ဂိုလ်တွေတွေ့တော့ပေါ်ပါဘူးမပေါ်ဘူးတော့ဒီမှာရှင်းအောင်ကြည့်တဲ့အခုကကြည့်တဲ့ရှင်းအောင်ဘုရားပြောလိုက်တာသစ္စာဝေမင်းကြီးဖြစ်တော်မယ်ဆိုလို့သက်ကြရမှာဆိုရယထာကြီးဟာတိုင်းတည်းလေးလုံးကျင်ပြီးလေကျွမ်းကန်နေရထာကြီးဟာသစ္စာရင်းဖြစ်မှာသူ့တို့ပေါ်လာသစ္စာရင်းမဖြစ်ခင်ရှိတာရှိပါဘူးဘုရားလည်းရှိရလားရှိပါဘူးဒါနဲ့ဒါဖြင့်သူဒီသစ္စာရင်းပြောင်းလို့လို့သာရင်သက်ကြရမှာနဲ့တွေ့မှန်ပါဘူးသစ္စာရင်းပြောင်းမလို့လို့ရှိရင်သက်ကြရမှာရှိပါဘူးခဏဗရဏယရဏကြီးနဲ့ပါဘုရားရဏမင်းရဏကြီးရောရှိပါဘူးအဲ့လိုမတွေ့ဘူးသေကျိုးလည်းမပြောင်းမလို့မှန်ပါဒီမှာလည်းခင်ဗျားတို့ဘုရားကလည်းအလုပ်လုပ်လို့ရှင်းရှင်းဒီနေ့ကတွေ့တယ်မှန်ပါမလုပ်ဘဲနဲ့တွေ့ကြပါလေရှင်တော့ရပါဘူးအော်နေမရဘူးမှန်ပါရှင်းရတယ်ရှင်းပါဒါဖြင့်အော်ဒီကြောတဲ့တရားကလည်းသိမှုမှာတော်တော်ရေးရှိနေပါလားအလုပ်မပါရင်မရတဲ့အလုပ်မရတဲ့သဘောပါလားဆိုတော့ပေါ်တယ်ပေါ်ပါအဲ့တော့ဒီလိုမှမဟုတ်တော့ဘူးဆိုတော့ခေါင်းကပထမပြောတဲ့ဆက်ဒီပေါ်တော့မှန်ပါဗျာဒီကနေ့ကျင်းနေကြတဲ့ဆက်ကိုမှန်ပါမှန်ပါဘူးဒါဖြင့်ဘုရားဓမ္မကိုအဲ့ဒါသာထားလိုက်နိဗ္ဗာန်ရှိသလားမရှိဘူးလားမေးလို့ရှိရင်ဘယ်နဲ့ဆိုရအောင်ဒုက္ခပါဘူးကျင့်တဲ့ပုဂ္ဂိုလ်တော့ရှိပါမကျင့်တဲ့ပုဂ္ဂိုလ်ရှိပါဘူးဆိုတော့ဥပါဒေလူတိုင်းနဲ့မဆက်ဆံမှန်ပါဒီဘက်ကတည်းကလည်းရှိကြဒီလိုမျိုးမဆက်ဆံပါဘူးဆိုတာလုံးရှင်းနေပြီ။ဘာလို့ကြောင့်ရှင်းပါတယ်လို့နေတဲ့အခါကျတော့မှဩသူ့ဟာနဲ့သူစကြဝဠာမင်းလိုပဲကိုစကြဝဠာမင်းအလုပ်ကိုလုပ်တော့မှစကြရနာပေါ့။စကြဝဠာမင်းဖြစ်ဖြစ်ချင်းတော့ပေါ်သေးတယ်မဟုတ်ဘူး။မှန်ပါပါ။စကြဝဠာမင်းတောင်းတဲ့ဥပုပ်ကိုတောင်းအောင်။မှန်ပါ။ပြီးတော့မှဘုံမြတ်တာကိုပေါ်အောင်။ပြီးတော့မှဝုတ်ပြစင်ကြဝဲရအောင်။ဝုတ်ပြီးတော့မှစကြဝဠာမင်းလက်မြတ်တာပို့တဲ့အချိန်မှာစကြရလာဆိုင်မှန်ပါဆက်ကြရအလိုလိုလာဆိုင်ကြတာစကြဝဠာမင်းတို့ဟီထုံးတာအကုန်လုံးကိုဆက်ကြလာတာအကုန်လုံးကိုဆက်ကြလာတာဆိုတော့ပေါ်လာပေါ်ပါဒါဖြင့်ဒကာဓမ္မခမည်းတော်သောတာပန်စကြဝဠာဒရာစကြဝဠာဖြစ်ချင်လို့ချင်းစကြဝဠာမင်းလည်းလုပ်ပါမှန်ပါပဲထားတာပဲနော်ဇာကဆိုတော့ဘာပါလဲဝိပဿနာရှိကြဘုရားဓမ္မတွေဘယ်လိုမှဝိပဿနာရှိကြကောင်းပြီဒီဥစ္စာဘယ်နဲ့ကြောင့်အာထုတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ပေါ်တာလေအာထုတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်မပေါ်နိုင်ဘူးဆိုတာအာထုတဲ့ပုဂ္ဂိုလ်ကျတော့ဒီကသမာဓိရှိကြမောင်နေလာသေးတယ်သမာဓိကဝိဇ္ဇာလားအဝိဇ္ဇာလားဝိဇ္ဇာသမာဓိကဝိဇ္ဇာဝိဇ္ဇာဆိုတော့ဝ
ဝိညာဉ်ရှိတဲ့ပုဂ္ဂိုလ်ကျတော့အဝိညာဉ်ကပြရမလားလဲ။ဟုတ်ပါဘူး။အဝိညာဉ်ဖြစ်တဲ့သင်္ခါရသင်္ခါရဖြစ်တဲ့ဝိညာဉ်နဲ့ဆိုတော့သူအောက်ကဆုတ်သွားတယ်။ဟုတ်ပါဘူး။ဆက်ဆံတဲ့ပြေ။ဟုတ်ပါဘူး။ပေါ်ကြပေါ်ပါဘုရားကချက်မှနေတယ်နော်ဘုရားသူကအရေးကြီးတဲ့ပုဂ္ဂိုလ်อ่ะဟုတ်ပါဘူးဟုတ်တယ်ရှင်းရပါဘုရားကြီးတဲ့ပုဂ္ဂိုလ်อ่ะဟုတ်ပါဘူးအဲတရားဟောဆိုရင်လည်းချင်းရှင်းတယ်ဒီကိစ္စကဓမ္မရည်ကြီးဝိဇ္ဇာနဲ့ဒီဝိဇ္ဇာကိုဖြတ်ပလိုက်ပါမရဘူးလားမရပါဘူးအဲဒီလိုကြတော့ကောင်းစွာကျင့်တဲ့ပုဂ္ဂိုလ်ဟာရှင်းတယ်ဒုက္ခအဆုံးနိဗ္ဗာန်ရှိတယ်ဟုတ်ပါဘူးဒီဖြစ်တဲ့နေရာဒုက္ခသစ္စာဒီဒုက္ခသစ္စာအဆုံးမှာနိဗ္ဗာန်ရှိတယ်ဆိုတော့ဒုက္ခသစ္စာလဲညာနဲ့မှမလို့ကျန်လို့သုံးပါရောဘုသမောယေနည်းရတဲ့ဘောင်းပေါ်လာတောင်းတာယူရတာလားတဲ့အဖုံးကိုဖွင့်ကောင်းလို့ပေါ်လာတာလားအဲ့ဒါကြောင့်ခင်ဗျားတို့သုံးချက်ထည့်ဖွင့်ပြီးပါတယ်မှန်ပါဘူးဖြစ်ပြနေတဲ့သုံးချက်ဥထားတဲ့နေ့ကမောင်းနေတစ်ခါဖွင့်မှန်ပါဘူးဖြစ်ပြမုန်းသာသနာ့ဒီကဒုက္ခသစ္စာအပြည့်လို့သုံးရရစမ်းတယ်။ဒုက္ခသစ္စာ။ဒုက္ခကဒုက္ခသစ္စာသုံးတော့ဘာပေါ်လာလဲ။မြေရတဲ့သစ္စာပေါ်လာတယ်ဆိုတော့တရားဓမ္မတွေဒါကဒါကလို့ဆိုတော့ဥပဒဏ်ကိုရှုလိုက်။ပေါ်လာ။ဟုတ်ကဲ့ဒီဘုက္ကိုသိကြတယ်တော့ဒါသူမဆိုင်ဘူးသိကြတယ်။အဆုံးမြတ်ပေါ်ပဲဒီကြာမြင်ပြီ။မြင်ပြီနောက်မြင်နေနေပေါ့ဗျာ။တခါမြင်ပြီ။မှန်ပါ။နောက်ဆိုရင်သာယသမီးရှိဝဲရင်လည်းကုန်ပြီကုန်ပြီ။ဘောကြ။ကြာ။အဲ့ဒီကခုနကမာနမင်းကြီးကဆ ਾਇ ရာပြီးသားဖြစ်တော့သူကဒကာဓမ္မကခုနကပြောပြီးတဲ့အချိန်တတ္တဝိစီကသွားတာ။မှန်ပါ။သွားတော့ရှင်နေသူညင်းနေသူဆိုတော့သူဖြစ်တဲ့ဆံလုံးမသွားနိုင်။မှန်ပါ။သွားနိုင်ရဲ့။မသွားနိုင်ပါဘူး။ဒုက္ခဆုတဲ့နိဗ္ဗာန်ကိုမြင်နိုင်ရဲ့။မြင်နိုင်ပါဘူး။ကြောက်လန့်ဒီကလာသောတာမှမပယ်သေးပဲကြောက်တော့။မှန်ပါ။ဒိဋ္ဌိနဲ့ဝိသီသာပယ်ပြီ။သောတာကအနာဂတ်ညမှာကိုပေါ်ပဲမှာ။မှန်ပါ။အဲ့ဒါဒကာဓမ္မကမကုန်လို့ကြောက်နေတာတခါကြီးဘာရေးရှိတယ်မပယ်သေးလို့ကြောက်တယ်ကျင်းနေတာတောင်းပြီအဲ့ဒီကဲတော့ပြင်းနေတော့မာနမင်းကြီးကသူများပြောရတယ်ပြောတဲ့ခါကြီးတယ်အမှန်မှကြောက်ပါတယ်အမှန်မှလန့်ပါတယ်ဒီအချိန်မှာတတိကလည်းလွတ်နေတော့တတိလွတ်သုံးညာပြေသွားမယ်ဆိုလို့ရှိရင်ကျင်းချင်းလို့ဒွေသေးလက်ကျင်းလို့ဒွေသေးရံသူတွေကလည်းဒွေသေးမေရုံးပြေသွားမယ်ဆိုလို့ရှိရင်တတိကပါအသေးဆုံးနဲ့ပြောမှာဆိုတော့ခဏနမိတ်ကြီးများမဟုတ်တာသင်အောင်ပါလားမှန်ပါဘူးတကယ်ကြီးဒီလိုဒုက္ခဆက်ကြလို့မြင်ပြီးတဲ့ပုဂ္ဂိုလ်ဟာအသေးဆုံးမသေးတော့ဘူးအသာရေးလာနေခဲ့တော့မယ်စိတ်ကနိဗ္ဗာန်အောင်ပြီးမယ်ကျမ်းမလားအသာရေးလာနေတဲ့မှာပြောမှာတဲ့စိတ်ကတော့နိဗ္ဗာန်အောင်ပြီးပြတ်တက်သွားတယ်သဘောပါဒီတော့ကဘုရားရေမှာကျွဲတယ်လို့ပြောဦးကျန်းပဲတာပါတဲ့။ဟုတ်ပါဘူး။ဒီလိုသွားတယ်ကဒီမှာလည်းတရားဓမ္မကြီးဘာမှမပူပါနဲ့တဲ့။ဒီတိုင်းပဲခင်ဗျားတို့ရှင်းအောင်လုပ်လို့ရှိရင်ဒီတိုင်းကျက်ပြီးကြလား။အပယ်လေးပါးဆိုတာဘာမှမယူမှမတန်းတော့ဘူး။သဘောပါရဲ့။ဒါကြောင့်ဒီနေ့တွေကလည်းဆိုလို့ရှိရင်ဘာမှဆရာသုံးပြီးတော့ပါမှာမှာနော်။အသေးစိတ်တွေသေးတာတည်းလို့အသေးကောင်းသေးတာတည်းနိဗ္ဗာန်ဘယ်လိုဖုံးနေလဲဆိုတော့ပြအောင်တမီးသင်္ခါရဖုံးနိဗ္ဗာန်ဆုံးချက်ဖုံးဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဆုံးချက်ဖုံးသိရှိတဲ့ပုဂ္ဂိုလ်ကစိတ်ကြည်ဖုံးဒါရင်းကိုခေါ်လိုက်ဒုက္ခဖြစ်ကြတယ်မလို့ခြင်းဘူးဆိုလို့ရှိရင်ဘယ်နဲ့နိုင်ကြလဲမြေရပေါ်လာအဖုံးမှလိုက်ကြဘူးပါမမဘုံမြန်ဘယ်လိုရလဲအဖုံးမှလိုက်ကြနိဗ္ဗာန်ဖုံးနေတယ်ဆိုတော့ပေါ်လာတယ်ဆိုတော့နဂိုးကိုရှင်းနေသလားဆိုတော့တန်ရရှိမှဆိုတော့ဖွင့်တယ်အမေပြန်ထက်တယ်မှန်ပါဘူးဒါရင်နိဗ္ဗာန်ဒီတရားဓမ္မတရားလည်းသိတော့မယ်ရှိကြတာအမေရှိကြတာမရှိဘူးလားမေးရင်မနဲ့ရှိကြအာထုတ်တဲ့ကောအာမထုတ်တဲ့ကောမရှိပါဘူးဒါဖြင့်တရားဓမ္မတို့အာမထုတ်တဲ့ပုဂ္ဂိုလ်ကအာရုံမထုတ်ဘူးသူကဘုရားရှိတော်ဘုရားတော်မူပါရဲ့ပြောတယ်ငါကကမ်းနာမူပါလို့ဆိုလို့ရှိရင်ဘယ်တော့မှဘယ်လိုဆုံးနိုင်ရလဲမရနိုင်တာသိကြပါလားမရပါဘူးအားထုတ်ပြီးညပါဆိုတာကိုဒီနေ့တရားသိမ့်ပါလေမှန်ပါဘူးသွားကြပါဦးငါ့ပြန်မဆန်းနာ